ဇန်နဝါရီလ4ရက်နေ့ဆိုရင်ကျွန်တော်တို့မြန်မာနိုင်ငံရဲ့88နှစ်မြောက်လွတ်လပ်ရေးနေ့ဖြစ်တယ်။ဒီဇန်နဝါရီလ4ရက်ဆိုတာကကျွန်တော်တို့မြန်မာနိုင်ငံရဲ့လွတ်လပ်ရေးနေ့ဆိုတာရောသိကြလား။မသိကြဘူးထင်တယ်။ကိုယ်နိုင်ငံနဲ့တက်ဆိုင်တဲ့အကြောင်းအရာကိုကမသိဘူးဆိုရင်ရှက်စရာကြီးနော်။မြန်မာနိုင်ငံသားတစ်ယောက်ဖြစ်ပြီးတော့မြန်မာနိုင်ငံရဲ့အကြောင်းအရေးကြီးတဲ့ကိစ္စရပ်တွေမသိဘူးဆိုတာကအရန်ရှက်စရာကောင်းတယ်။သူများတဲ့အနေနဲ့ကလည်းအထင်သေးခံရနိုင်တယ်။ကိုကတိုင်းရင်းသားပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ကိုရဲ့နိုင်ငံအကြောင်းကိုကသိနေရမှာပဲမသိဘူးဆိုရင်အရန်ရှက်စရာကောင်းတယ်ဘာသာရေးပဲဖြစ်ဖြစ်ကိုနိုင်ငံရဲ့ကိစ္စကိုဖြစ်ဖြစ်ကိုတိုင်းကသိမှသာကိုရဲ့သားသမီးတွေကိုကလက်ဆင့်ကမ်းလို့ရမှာဖြစ်တယ်ကိုရဲ့သားသမီးတွေကိုကအဲ့လိုမျိုးလက်ဆင့်ကမ်းနိုင်မှသာကိုရဲ့သားသမီးတွေကကိုအထင်ကြီးမှလေးစားမှဖြစ်တယ်ကိုကအကုန်လုံးသိလေကောင်းနေပဲကိုနိုင်ငံရဲ့အကြောင်းကိုဘာသာရဲ့အကြောင်းအကုန်လုံးသိလေကိုရဲ့သားသမီးကိုအကုန်လုံးလက်ဆင့်ကမ်းနိုင်လေကောင်းနေပဲဒါမှသာကိုရဲ့သားသမီးတွေကအော်ငါအဖေကငါအမေကနိုင်ငံရဲ့အကြောင်းတွေဘာသာရဲ့အကြောင်းတွေအကုန်လုံးသိပါလားငါတို့ကိုသင်ပြပေးနိုင်ပါလားဒါမှသာကလေးတွေအတွေ့အထဲမှာအဖေမေဆိုတာကငါရဲ့အဖေမေလည်းဟုတ်တယ်ငါရဲ့ဆရာဆရာမတွေလည်းဟုတ်တယ်ငါရဲ့လမ်းပြတွေလည်းဟုတ်တယ်ဆိုပြီးတော့သူတို့ရဲ့ခေါင်းထဲမှာတွေးတော်မှာဖြစ်တယ်အခြားနိုင်ငံတွေကမေးလို့ရှိရင်လည်းကိုနိုင်ငံအကြောင်းကိုကမသိဘူးဆိုရင်လည်းအရန်ရှက်စရာကောင်းတယ်နော်ကိုနိုင်ငံအကြောင်းမှာကိုမသိဘူးဆိုရင်အခြားသိတဲ့မြန်မာနိုင်ငံသားတွေကိုလည်းတိတ်ခါချရာရောက်တယ်ဆိုတော့အားလုံးကိုနိုင်ငံအကြောင်းကိုရဲ့ဘာသာအကြောင်းကိုအားလုံးသိအောင်လုပ်ထားကြပါ